ရန်ကုန်မြို့ဒုဝနအားကစားကွင်းမှာပြသထားတဲ့ကမ္ဘာဖလားစုကြီးကိုဒီဇင်ဘာ26ရက်နေ့တနေ့လုံးအများပြည်သူတွေကြည့်ရှုခွင့်ရခဲ့ပါတယ်။ကမ္ဘာဖလားကိုအနီးကပ်မြင်တွေ့ခဲ့ရပြီးဓာတ်ပုံတွဲရိုက်ခွင့်ရတာမို့ဝမ်းသာပီတိဖြစ်ရတယ်လို့ကမ္ဘာဖလားစုကြီးကိုလာကြည့်တဲ့ဆိုင်းတီဟာကဆိုပါတယ်။မြန်မာဘောလုံးအသင်းရဲ့အားနည်းချက်ဖြစ်တဲ့ဘောလုံးမျိုးဆက်ပြတ်တဲ့ပြဿနာကိုစနစ်တကျသုံးသပ်ပြီးမျိုးဆက်သစ်တွေကိုအဆက်မပြတ်မွေးထုတ်ပေးဖို့လိုတယ်လို့သူကဆိုပါတယ်။ကမ္ဘာဖလားကိုဗမာပြည်ကိုရောက်ဖို့ပို့ဆောင်ပေးတဲ့ဒီကိုကာကိုလာကုမ္ပဏီကိုလည်းအရင်ကကျေးဇူးတင်တယ်လို့ပြောချင်တယ်။အဲ့တော့ဒီလိုမျိုးဟာမျိုးကမြင်ရခဲ့တယ်လေ။ကျွန်တော်တို့ဒါအနီးကပ်နေနဲ့တပ်ပုံနေနဲ့အမှတ်တရရိုက်ခွင့်ပေးတယ်ပြီးတော့အဲ့ဒီမှာဂိန်းကစားနည်းကိုပါတော့အဆက်ဆက်အရာရာအားလုံးပြည်စုံလုပ်ပေးတဲ့ဒီကိုကာကိုလာမြန်မာကုမ္ပဏီကိုလည်းဒါအထူးပဲကျေးဇူးတင်ပါတယ်။ကမ္ဘာလေးစဉ်ဘောလုံးအသင်းကနည်းနည်းလေးဟိုပါတော့ဒါနီးစနစ်ပိုင်းအားစကျွန်တော်တို့မျိုးဆက်သစ်မွေးမြူရမယ်လို့ကျွန်တော်တို့ထင်မိတယ်ဗျ။မျိုးဆက်သစ်ကဘာလို့တခါလဲဒီလူတွေပဲတခါလဲဒီလူတွေပဲဆိုတော့ကျွန်တော်တို့လေမျိုးဆက်သစ်အသင်းမရှိတဲ့အတွက်ဒါဘယ်နိုင်ငံမှာဖြစ်မျိုးဆက်ပြတ်သွားတဲ့ဒဏ်ကတော့ဒါအကုန်လုံးနီးနီးခံရတာပဲမြန်မာနိုင်ငံမှာမဟုတ်ပါတခြားနိုင်ငံတွေဆိုလည်းအကုန်လုံးမျိုးဆက်ပြတ်တဲ့ဒဏ်ကိုခံရတာပမာနိုင်ငံအနေနဲ့လည်းဒီကမ္ဘာဖလားကိုဘာလို့ဝင်ကျင်တော့လူငယ်ပိုင်းအစနဲ့ဆက်ဆက်ရဟိုဟာဖြစ်အောင်ဂဲကိုအောက်တက်ကြည်ကြည်ပေါ့တကယ်နှိမ့်ချလာမြန်မျိုးဆက်သစ်တွေမွေးထုတ်ပြီးမှလာကျွန်တော်မြန်မာလေရေးစင်ဘောလုံးအသင်းလည်းတိုးတက်လာမယ်လို့ကျွန်တော်တို့မျှော်လင့်တယ်မြန်မာအသင်းအနေနဲ့ကမ္ဘာဖလားစုကိုပယ်ဆောင်လာတာမြင်ကျင်တဲ့ဆန္ဒရှိပေမဲ့လက်တွေ့ကြကြပြောရမယ်ဆိုရင်အာရှဒေတာအဆင့်ကိုမှီဖို့ပဲမျှော်လင့်တယ်လို့ဆိုလာသူကတော့ဆိုပြအောင်ပါမလို့နင်းနေပဲဖြစ်ရောက်လာတာကျွန်တော်ဝန်တာအကုန်ယူပါတယ်ဒီမနိုင်ငံကိုရောက်တယ်ကျွန်တော်တို့ကအဲဒီကမ္ဘာဖလားကိုရောက်ပြီးပြင်ဆင်တဲ့ဆန္ဒကိုရှိကြတော့ကိုရဲဒါပေမဲ့အာရှအနေနဲ့စစ်ပြီးစစ်ပြီးလို့ရှားနေနေတယ်လို့ပြောတာရှိတယ်ကိုကာကိုလာကုမ္ပဏီကဦးစီးစီစဉ်တဲ့ဖီဘာကမ္ဘာဖလားစုကြီးကိုလှည့်လည်ပြသပွဲမှာဂိမ်းကစားတာတွေစုဖလားကြီးနဲ့ဓာတ်ပုံတွဲရိုက်တာတွေအပြင်တေဂီတာအကအလှတွေနဲ့လည်းဖြောပြေးတင်ဆက်ကြတာမို့ပြိသက်တောင်းနေချီပြီးတစ်နေ့လုံးပါဝင်ဆင်နွှဲခဲ့ကြပါတယ်မြန်မာနိုင်ငံအပါအဝင်နိုင်ငံပေါင်း90စီကို2014ဘရာဇီးမှာကျင်းပမဲ့ကမ္ဘာဖလားပွဲစဉ်တွေမစတင်ခင်ထိလှည့်လည်มาဖြစ်ပြီးမြန်မာနိုင်ငံအနေနဲ့ပထမဆုံးသမိုင်းဝင်ခရီးအဖြစ်ကမ္ဘာဖလားစုကြီးကိုပြသခွင့်ရခဲ့တာဖြစ်ပါတယ်